ငါးစီးရှင်ဘွားကိုရောက်ခဲ့ရလို့ MAI လေချင်းစီးပြီးရန်ကုန်မြို့ကိုပြန်လာခဲ့တဲ့မီတာရဲ့သားတွေကြောင့်ကိုတင်ဆက်ပေးကြပါမယ်။အင်ဒိုနီးရှားနိုင်ငံမှာအင်ရှင်ပြစ်လက်ခံကျင်းပနေတဲ့ U16 AFF Championship ပြိုင်ပွဲအောက်စုဘီရဲ့အောက်စုနောက်ဆုံးပွဲစဉ်တွေကိုတော့ဇွန်လ28ရက်နေ့ကရှင်းပြိုင်ကစားခဲ့ရမှာတော့မြန်မာအသင်းက BNN အသင်းကို9ဂိုးတကိုးနဲ့ဂိုးပြတ်အရင်နှင်းခဲ့ရတာကြောင့် MAI လေရင်စီးပြီးတော့ရန်ကုန်မြို့ကိုပြန်လာခဲ့ရပါတယ်။ BNN အသင်းကိုအနိုင်ကစားမှအောက်စုတက်ဖို့မျှော်လင့်ချက်ရှိမဲ့မြန်မာအသင်းဟာ BNN အသင်းနဲ့ရှင်းပြိုင်ကစားခဲ့တဲ့အောက်စုနောက်ဆုံးပွဲစဉ်မှာတော့ခန်ဆယ်ဦးစားပေးကစားကွက်နဲ့ရှင်းပြိုင်ကစားခဲ့ပါတယ်။မြန်မာအသင်းဟာ BNN အသင်းကိုပွဲကစားချိန်10မိနစ်လောက်ထိတူတူတန်ပြန်ရှင်းပြိုင်ကစားနိုင်ခဲ့ပေမဲ့ပွဲကစားချိန်18မိနစ်နောက်ပိုင်းမှာတော့မြန်မာအသင်းရဲ့နောက်ခံလူတွေအနေနဲ့လူကပ်ပုံအာနယ်မူကရင်တစဉ် BNN အသင်းကဥဆောင်ဂိုးကိုစတင်ရရှိခဲ့ပါတယ်မြန်မာအသင်းဟာဥဆောင်ဂိုးခွင့်ပြုပေးလိုက်ပြီးနောက်ပိုင်းမှာ BNN အသင်းကတော့ပွဲကိုအကောင်းဆုံးထိန်းချုပ်ကစားနိုင်ခဲ့ပြီးပွဲကစားချိန်26မိနစ်မှာ BNN အသင်းကဒုတိယဥဆောင်ဂိုးကိုထပ်မံသွင်းယူနိုင်ခဲ့ပေမဲ့ပွဲပြီးဆုံးခံဒီမှာတော့မြန်မာအသင်းကချေပါဂိုးတစ်ဂိုးပြန်လည်သွင်းယူပေးနိုင်ခဲ့တဲ့အတွက်ပထမပိုင်းပြီးဆုံးချိန်မှာ BNN အသင်းကမြန်မာအသင်းကို2ဂိုးတစ်ဂိုးဆိုတဲ့ရလဒ်နဲ့ဥဆောင်ကစားနိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့မြန်မာအသင်းဟာကစားကွက်တင်မရခဲ့ပဲချတောင်ပုံတဲကိုတန်ပူရေလောင်းချထားသလိုအယူမီဝိုင်းဖြစ်နေခဲ့တာကြောင့် BNN အသင်းကပဲအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပါတယ်လက်ချက်မိနစ်တွေမှာတော့ BNN အသင်းကမြန်မာအသင်းကိုအသင်းလိုက်ကစားပုံကောင်းကောင်းနဲ့တက်တောင်တက်တာရှင်ပြိုင်ကစားခဲ့ပြီးပွဲကစားချိန်66မိနစ်82မိနစ်နဲ့81မိနစ်တွေမှာအနိုင်ဂိုးနဲ့ထပ်မံသွင်းယူခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာတော့မြန်မာအသင်းက BNN အသင်းကို9ဂိုးတကိုးဆိုတဲ့ရလဒ်နဲ့အရင်နှင်းခဲ့ရပါတယ်U16 AFF Championship ပြိုင်ပွဲအောက်စုဘီရဲ့အောက်စုပွဲစဉ်တွေအားလုံးရှင်ပြိုင်ကစားပြီးချိန်မှာတော့ BNN အသင်းနဲ့ Cambodia အသင်းတို့ဟာနှစ်ပွဲနိုင်တစ်ပွဲသေးရရမှတ်9မှတ်9စီရရှိထားပေမဲ့ဂိုးကွာခြားချက်အရ BNN အသင်းကအောက်စုပထမနေရာကနေ Semi Final အဆင့်ကိုတက်လန်းခွင့်ရရှိခဲ့ပေမဲ့ Cambodia အသင်းကတော့ဒီနေ့ဇွန်လ29ရက်နေ့မှာရှင်ပြိုင်ကစားမယ်အောက်စုစီရဲ့အောက်စုနောက်ဆုံးပွဲစဉ်တွေရဲ့အဖြစ်ကိုဆက်လက်ဆောင်ဆန်းတော့ရအောင်မှာဖြစ်ပါတယ်။အောက်စုနောက်ဆုံးပွဲစဉ်မှာ BNN အသင်းကိုဂိုးပြတ်အရင်နှင်းခဲ့ရတဲ့မြန်မာအသင်းကတော့၃ပွဲကစား၁ပွဲနိုင်၂ပွဲရှုံးရမှတ်၃မှတ်သာရရှိခဲ့တာကြောင့်အောက်စုတတိယနေရာမှာသာယက်တီနိုင်ခဲ့ပြီးအောက်စုဆင်းတဲ့သာချိန်နှဲခဲ့ရတာကြောင့် MAI လေချောင်းလိုင်းကိုစီးပြီးရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာတော့မှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့၅စီးရှင်ဘွားရောက်ခဲ့လို့ MAI လေချောင်းလိုင်းကိုစီးပြီးရန်ကုန်မြို့ကိုပြန်လာရတော့မယ်မီတာရဲ့သားတွေအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။